အခုလအတွင်းထုတ်ပြန်ခဲ့တဲ့မြောက်ကိုရီးယားရဲ့နျူကလီးယားအသုံးပြုမှုဆိုင်ရာလမ်းစစ်ဟာတင်းမာမှုတွေကိုမြစ်တက်စေပြီးတည်ငြိမ်မှုကိုပြတ်ပြားစေတယ်လို့အမေရိကန်နဲ့တောင်ကိုရီးယားတို့ကစက်တင်ဘာ16ရက်ကရှုံးချခဲ့ပြီးမြောက်ကိုရီးယားကိုတုံ့ပြန်ဖို့နဲ့တားဆီးဖို့လက်တွေ့ကြတဲ့မဟာဗျူဟာမြောက်ပစ္စည်းတွေကိုဆက်လက်ဖြန့်ကျက်သွားမယ်လို့အမေရိကန်ကပြောကြားခဲ့ပါတယ်။ 2018年の場合、プタマゾン人ピロで、レタウンジ、アセン、アシウェピチで、チェトゥンターレ、ヘン、アタ、マハビュハネ、アタミケン、オス、EDSCG、アシウェピナ、ブレ、トゥピアネ、アセン、カンサマ、ダンコリアンコ、カウェピエン、アメリカン、イ、ガディ、カウォン、ミャコ、タロン、ディ、ビュケピ、ミャコリア、イ、ミティ、ニュークリア、タイカイム、マソ、タロン、ビ、ピアタレ、トゥンピアムネ、ジョン、トゥヤメロ、ポピアケバリ。 မဟာမိတ်အဟံတားရည်တီချက်ကိုပို့မှုခိုင်မာစေရန်နိုင်ငံလုံးဤအမျိုးသားအင်အားများဤလိုအပ်သည့်အရာများအားလုံးကိုအထောက်ချရန်အားထုတ်ကြိုးပမ်းမှုများကိုဆက်လက်လှုံ့ဆော်သွားမယ်လို့ပူးတွဲအစည်းအဝေးခန်းစာတွင်ဖော်ပြခဲ့ပါသည်။ ဇူလိုင်လကအက်F-35A တိုက်လေယာဉ်များကိုပူးတွဲလေ့ကျင့်မှုနှင့်ယူအက်စ်ရော်နက်ရီဂျန်လေယာဉ်တီတင်မောတိုက်ခိုက်ရေးအုပ်စုကိုဒေတာတွင်ဖြန့်ကျက်ချထားမည်အစီအစဉ်ဟာအမေရိကန်၏ကတိကဝတ်များကိုရှင်းလင်းစွာပြသမှုဖြစ်တယ်လို့အစည်းအဝေးခန်းစာမှာဖော်ပြခဲ့ပါသည်။ ဒါပြင်၎င်းတို့မဟာမိတ်နှစ်နိုင်ငံ၏ဒုံးကျည်တုံ့ပြန်နိုင်စွမ်းနှင့်ယက်တီချက်ကိုတိုးမြှင့်သွားမယ်လို့လည်းအမေရိကန်နှင့်တောင်ကိုရီးယားတို့ကကတိပြုခဲ့ပါသည်။ မြောက်ကိုရီးယားဟာတမယိုကြလက်နက်များဖြင့်တိုက်ခိုက်မှုအပါအဝင်နျူကလ িয়ার ဖြင့်ခုခံတိုက်ခိုက်ရန်၎င်း၏အသင့်အနေထားရှိမှုကိုကြေညာထားတဲ့ဥပဒေတရက်ကိုထုတ်ပြန်ခဲ့ကြောင်းမြောက်ကိုရီးယားနိုင်ငံပိုင်ကေစီအန်နီတရင်အေဂျင်စီကစက်တင်ဘာ9ရက်မှာဖော်ပြခဲ့ပြီးနောက်အမေရိကန်နှင့်တောင်ကိုရီးယားတို့၏ပူးတွဲအစည်းအဝေးခန်းစာထွက်ပေါ်လာခဲ့ခြင်းဖြစ်ပါသည်။ မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အန်ကမြောက်ကိုရီးယားဟာနျူကလ িয়ার ပိုင်ဆိုင်တဲ့နိုင်ငံဆိုတဲ့အစင်အတန်းကိုပြောင်းလဲ၍မရတော့ကြောင်းပြောကြားခဲ့မှုနဲ့အတူ၎င်းဥပဒေဟာနျူကလ িয়ার ဖြတ်သိမ်းရေးဆွေးနွေးပွဲများ၏ဖြစ်နိုင်ခြေအလားအလာကိုပါထိရောက်စွာပယ်ဖျက်ရရောက်ခဲ့ပါသည်။ကျွန်တော်တို့နိုင်ငံရဲ့အဆင့်တန်းဟာနျူကလ িয়ার လက်နက်တွေပိုင်ဆိုင်တဲ့နိုင်ငံဆိုတဲ့အစင်အတန
Mune at Dre, Lena Santa Mumia, Sanjay Losang Gemune at Do, Korea Nanang at Dema Mumia, Nita Nere at Chema, Lagangjena Tat Trouble Lagage, Pipari, at the Topian Get It, Lagangubre Ya, Pipa Nanga, Tananga Ha, Mia Korea Bo, Chimari, Changa Mupilo Chema, Mia Korea Nene, Kuka and Kagoye Ya, Nuclear Taikai Mune, Shenore, Inasumia, Go, Chachin, Chimoya, Taikai Mupilo Naima, Pietelo, Nanga by Casey and Ethan Agency Gapopia Gavari.